image creation အပိုင်းမှာเนาะဒီ image တွေကိုဘယ်လို render ချတယ် setup ဘယ်လိုလုပ်လဲကျွန်တော်ပြောပြပေးသွားမယ်ဒီတစ်ခါကျွန်တော်တို့ media mode ထဲကိုကြည့်အောင်เนาะအဲ့တော့ media mode ထဲကိုကြည့်ဖို့အတွက်ဆိုရင်ကျွန်တော်အရင်ဆုံးဒီထဲကို library file ထဲကနေတခုခုကျွန်တော်ထည့်ကြည့်မယ်အဲ့တော့ဒီမှာဆိုရင်ကျွန်တော် object အောက်မှာကျွန်တော်တို့တခုခုပေါ့เนาะဒီထဲက object လေးတွေတခုခုယူသုံးကြည့်မယ်เนาะအဲ့တော့ tools အောက်မှာပါရှိလဲကြည့်အောင်เนาะဒီမှာကျွန်တော် background ဟိုဟာလေးရှိတယ်เนาะအဲ့တော့ကျွန်တော် corner ဆိုတာလေးကိုရွေးလိုက်မယ်เนาะဒီ tools အောက်မှာကျွန်တော် corner ဆိုတာလေးရွေးမယ်အဲ့တော့ဒီကောက်အောင်ကျွန်တော် material ကိုကျွန်တော် plastic တခုခု apply ပေးလိုက်မယ်အဲ့တော့ material အောက်မှာကျွန်တော် picker လေးကိုเนาะဒီနေရာမှာကျွန်တော်ဒီတခုခုပေါ့เนาะဒီကနေကျွန်တော် library ကနေဗာလေးပေးကြည့်မလဲဆို material အောက်ကနေเนาะ plastic လို့ material လေးပေးကြည့်မယ်ဒါမှမဟုတ် wall covering လားတခုခုပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမှာဗာလေးထည့်ကြည့်မလဲဆို plastic เนาะ plastic အောက်မှာ 3D wallpaper တခုခုပေါ့เนาะကျွန်တော်ထည့်ကြည့်လိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာဗာလေးလုပ်ကြည့်မလဲဆိုဒီပေါ်မှာကျွန်တော်တို့ pattern လေးတစ်ခုလောက်ထည့်ကြအောင်เนาะเนาะကျွန်တော်တို့ဒီမှာဗာလေးထည့်ကြည့်မလဲဆို object အောက်ကနေ primitive မှာကျွန်တော်တို့10 meter floor လေးရှိတယ်เนาะဒီ floor လေးကျွန်တော်ထည့်လိုက်မယ်အဲ့တော့ဒီ10 meter floor ပေါ်မှာကျွန်တော်တို့ကเนาะဟို material တစ်ခါထပ်ကတ်မယ်အဲ့တော့ကျွန်တော်တို့ကဒီမှာ material အောက်မှာပဲ metal အောက်မှာပဲကျွန်တော် reflected screen တစ်ခုကတ်လိုက်မယ်เนาะgold color လေးထည့်ကြည့်အောင်เนาะအဲဆိုရင်တော့ shiny ဖြစ်နေတာပေါ့เนาะအဲ့တော့ဒီနေရာမှာကျွန်တော်တို့ကနောက်ထပ် object လေးတစ်ခုထည့်ကြည့်အောင်เนาะ object အောက်ကကျွန်တော်တို့ဒီမှာเนาะဒီ library အောက်ကနေကျွန်တော်တို့ဒီမှာเนาะဒီ user library ဆိုရှိsorry user library mode ပေါ့เนาะဒီ vehicle ဆိုရှိမယ်အဲ့မှာကျွန်တော်တို့ဒီနားကဒီကားပုံလေးတစ်ခုထည့်ကြည့်အောင်เนาะအဲ့တော့ဒီကားလေးကိုကျွန်တော်ရွေးလိုက်မယ်ဒီပေါ် pick ကောက်လိုက်မယ်အဲ့တော့ကျွန်တော်တို့သုံးထားတဲ့ဟာလေးကဒီ tools လေးအဲ့တော့ကျွန်တော်တို့ဒီမှာဒါလေးတစ်ချက်ပြန်ပိတ်မယ်เนาะဒီ pattern လေးရှိတယ်ဒီ pattern လေးကကျွန်တော်တို့ဒီမှာကြည့်လိုက်เนาะသူက1 meter ဟိုလေးအဲ့တော့ဒါလေးကကျွန်တော်တို့ကော့ကိုလိုလိုနေရာရွှေ့မယ် scale လေးနည်းနည်း short လိုက်မယ် tab key လေးခေါ်ပြီးတော့เนาะဒါမျိုးလေးသိလိုက်မယ်เนาะအဲ့တော့ဒီ pattern လေးကကျွန်တော်တို့ဒီမှာ material picker နဲ့ကောက်ကြည့်ရင်ဒါလေးကဘာဆိုတာသိမယ်သူ့ရဲ့ initial color ကိုကျွန်တော်တို့ကအဖြူဝဲထထားဗာထထားထားလို့ရတယ်ဒါက background မှာမြင်နေရတဲ့ကောင်เนาะအဲ့တော့ background ဒါမျိုးလေးရမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ object လေးကိုကျွန်တော်တို့က tab key လေးနဲ့ဒီအလဲမှာเนาะဒီကောင်ရဲ့ surface ပေါ်တင်ချင်တယ်ဆိုရင် shift key လေးနဲ့ပြန်ပြီးတော့ pick ကောက်လိုက်မယ်ပြီးမှကျွန်တော်တို့လိုချင်တဲ့နေရာကိုပြန်ထားမယ်ဒါဆိုရင်တော့ကျွန်တော်တို့ကဒီ scene တစ်ခုပေါ့เนาะဟိုဖန်တီးဖို့အတွက်လုပ်လို့ရသွားပြီဒီနေရာမှာကျွန်တော်တို့ဒီ shape လေးတွေဘာလေးတွေเนาะဒီ shadow လေးတွေကြာကျင်နေဆိုရင်တော့ဒီနေပုံအနေမှာကျွန်တော်တို့ဒီမှာရွှေ့လို့ရတယ်เนาะအဲ့တော့ဒါကတော့ကိုကဘယ်လို pattern မျိုးနဲ့မြင်ချင်တာလဲအဲ့တော့ဒီနေရာမှာကျွန်တော်တို့ကเนาะ pattern လှလှလေးကောင်းကောင်းလေးတွေထည့်ချင်တယ်ဆိုရင်တော့ဒီ library အောက်မှာကျွန်တော်ဘာလေးရှိလဲဆို tools အောက်မှာ reflection probe ပေါ့เนาะ reflection probe ဆိုတာလေးရှိတယ်ဒါလေးကိုကျွန်တော်တို့ကဒီမှာထည့်ပေးလို့ရတယ်အဲ့တော့ဒီကောက်ကိုသုံးခြင်းအပြင်တော့ဒီ surface တွေမှာပေါ့เนาะ reflected เนาะ realistic sensor surface တွေရမယ်အဲ့ reflection probe ကိုမြင်ချင်တယ်ဆိုရင်เนาะကျွန်တော်တို့ဒီမှာဒီထဲမှာ selection ရှားတာခက်တယ်ဆိုရင်ကျွန်တော်တို့ကဒီ single အောက်မှာပေါ့เนาะကျွန်တော် single အောက်မှာပဲကျွန်တော်တို့ဒီမှာเนาะ reflection probe ဆိုတဲ့ box လေးတွေ့လိမ့်မယ်အဲ့ဒီ box ရဲ့ property မှာကျွန်တော်တို့ကသူ့ရဲ့ size တွေကိုကျွန်တော်ချိန်ကြည့်လို့ရတယ်เนาะဒါကတော့ပို့ပြီးတော့ realistic sun နဲ့เนาะ reflective sun နဲ့ surface လေးတွေရချင်တယ်ဆိုရင်ဒီ reflection probe ကိုကျွန်တော်သုံးလို့ရတယ် update ကိုကျွန်တော်နှိပ်လိုက်မယ်ဒါပြီးတော့ကျွန်တော်ခဏပိတ်ထားမယ် single ကိုလည်းပိတ်ထားမယ်ဒါဆိုရင်တော့ကျွန်တော်ဒီနေရာမှာเนาะတခုခုထည့်ကြည့်မယ်เนาะဟို media တခုခုလုပ်ကြည့်မယ်အဲ့တော့ media ကဘယ်မှာရှိလဲဆိုဒီအောက်က media doc ဆိုတာလေးရှိတယ်ဒီ media doc မှာအဲ့တော့ကျွန်တော်ကဒီ library ကိုခဏပိတ်လို့ရပြီ media doc မှာကျွန်တော်တို့ကဘာရှိလဲဆိုရင်ကျွန်တော် image ရှိတယ်เนาะ video ရှိတယ်360 panorama 360ရှိတယ်เนาะ panorama set ဆိုပြီးရှိတယ်เนาะပြီးရင်တော့ presentation တွေရှိတယ်เนาะနောက်တစ်ခုကကျတော့ဒီ phasing တွေရှိတယ်အဲ့တော့အရင်ဆုံးကျွန်တော်တို့ဒီ image ဆိုတာလေးကိုကြည့်ကြအောင်အဲ့တော့ image ကိုနှိပ်လိုက်ပြီးဆိုတာနဲ့သူက image ဓာတ်ပုံတစ်ပုံထွက်သွားတယ်အဲ့တော့ကျွန်တော်တို့ကဒီမှာ rotation တွေလက်မယ်เนาะဒီလိုလေးကြည့်မယ်เนาะဒီလိုလေးနောက်ဆုတ်ကြည့်မယ်ပြီးရင်ဒီမှာ refresh ကိုပြန်နှိပ်လို့ရတယ်ဒါဆိုရင်ကျွန်တော်တို့ဒီတခုခုပေါ့เนาะ image ကိုကျွန်တော် update လုပ်ချင်တယ်ဆိုရင်เนาะ update လုပ်ချင်တယ်ဆိုရင် refresh button လေးနှိပ်ပေးအောင်မယ်အဲ့တော့ကျွန်တော်တို့ကတခုခု setting တွေစပြီးပြင်တော့မယ်တခုခုလုပ်မယ်ဆိုရင်ဘယ်မှာသွားပြင်ရလဲဆိုရင်ကျွန်တော်တို့ကဒီကောင်ကို quick media လုပ်လိုက်လို့เนาะဒီကောင်ကိုခဏပြန်ပိတ်မယ်ကျွန်တော်ဒီမှာလာပြင်တာတွေကအဖက်မရောက်တော့ဘူးဆိုလိုတာကကျွန်တော်တို့ဒီမှာเนาะဒီလိုတွေအချိန်တွေပြောင်းလိုက်တယ်เนาะဒါပေမဲ့ကျွန်တော်တို့ရဲ့ media mode ထဲကဓာတ်ပုံမှာကတော့ဒီ day time ဆို day time အနေနဲ့ mode ကဖြစ်နေမယ်အဲ့တော့ကျွန်တော်တို့က video editing တွေမှာဒီเนาะ image ကို editing တွေလုပ်မယ်ဆိုရင်ကျွန်တော်တို့ဒီဓာတ်ပုံရိုက်ထားတဲ့ mode မှာပဲလာပြီးချိန်ရမယ်เนาะအဲ့ဒါတွေပြောင်းဖို့ဆိုရင်ကျွန်တော်တို့ကဘယ်မှာချိန်ရမလဲဆိုရင်เนาะအဲ့တော့ဘယ်မှာချိန်ရမလဲဆိုရင်ကျွန်တော်တို့ကဒီမှာ property ဆိုတာရှိတယ်
နော်ဒီ property မှာပဲကျွန်တော်တို့ change နေတဲ့ environment ရဲ့နော် time of day တွေကျွန်တော်တို့ဒီမှာလာ change ပေးရမယ်နော်ဒီမှာကျွန်တော်တို့အချိန်တွေလာ change ပေးလို့ရတယ်နောက်တစ်ခုကသူ့ရဲ့ exposure value တွေကျွန်တော်တို့ change လို့ရတယ်နော် exposure value တွေ change လို့ရတယ်နော်ပြီးရင်တော့ဒီ environment အောက်မှာပဲကျွန်တော်တို့ weather တွေ change လို့ရတယ်နော်မိုးရကျင်တာလားနော်နေပူကျင်တာလားဒီမှာ environment တွေ change လို့ရတယ်ပြီးရင်တော့ကျွန်တော်တို့ဒီမှာຫນွေမိုးဆောင်း change လို့ရမယ်အဲ့တော့ຫນွေမိုးဆောင်းရလို့တော့မရှိဘူးပေါ့နော်ဒီမှာတော့ຫນွေရယ်ဆောင်းရယ်နော်ရာသီဥတု season တစ်ခုပဲရှိတာပေါ့အဲ့တော့ဒါဆိုရင်တော့ကျွန်တော်တို့ကဒီနှင်းကြတဲ့ရာသီဖြစ်သွားပြီအဲ့တော့နှင်းနေမြင်ဖို့ဆိုရင်တော့ဒီ preference အောက်မှာ quality မှာကျွန်တော်တို့က high လောက်မှာထားရမယ် real time quality မှာကျွန်တော်တို့နော်70 100လောက်မှာထားရမယ် okay လောက်ရမယ်ဒါမှတကယ်ကျွန်တော်တို့နှင်းကြနေတဲ့ effect တွေကိုမြင်ရမယ်အဲ့တော့နှင်းကြနေတာတွေသိချင်တယ်ဆိုရင်ဒီမှာနော်ဒီအားလေးကိုပြောင်းကြည့်လိုက်နော်အဲ့တော့ကျွန်တော်တို့ကຫນွေမှာဆိုရင်တော့မိုးရွာတာမျိုးဖြစ်လိမ့်မယ်နော်အဲ့တော့ကျွန်တော်မိုးလေးတွေရွာတာမျိုးတွေမြင်ချင်တယ်ဆိုရင်ဒီနေရာမှာကျွန်တော်တို့မိုးရွာတဲ့ effect တွေသုံးလို့ရတယ်နော်ဒါဆိုရင်တော့မိုးတွေရွာနေတဲ့ effect တွေအဲ့တော့ကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့နော် season တွေလာပြီးတော့ချိန်လို့ရတယ် okay နောက်တစ်ခုကကျွန်တော်တို့ဒီမှာ detail အောက်မှာဘာတွေထည့်ရှိလဲ font တွေထည့်ချင်တယ်ဆိုရင်တော့ mu တွေထည့်ချင်တယ်ဆိုရင်လည်းရတယ်အဲ့တော့ high font တွေ font ရဲ့ height တွေထည့်လို့ရမယ် wind တွေအဲ့တော့လေတိုက်တာတွေဘာတွေ wind speed တွေမှာချိန်လို့ရမယ် wind direction တွေချိန်လို့ရမယ်နော်အပင်တွေရဲ့ group တွေအဲ့တော့အပင်တွေရဲ့ site တွေကိုဒီမှာလာချိန်လို့ရတယ် location တွေနော်ဒီ not offset တွေပါရွှေ့တာမျိုးပေါ့နော်ဒီကျွန်တော်မြောက်ဝင်ရိုးစုတောင်ရိုးစုအဲ့လို offset တွေရွှေ့တာမျိုးတွေမှာလာချိန်လို့ရမယ်နော်ပြီးရင်သူ့ရဲ့ like နော်ဒီအချိန်တွေချိန်လို့ရမယ် location တွေချိန်လို့ရမယ်နော်အဲ့တော့ location တွေလည်းကျွန်တော်ကြိုက်တဲ့နေရာမှာသွားပြီးတော့ရွှေ့လို့ရတယ်နော်ဒါကတော့ကျွန်တော်တို့ဒီအထဲမှာနော်ဒီ day အနေနဲ့လာချိန်တာအဲ့တော့ကျွန်တော်တို့က environment တွေဘာတွေဒါတွေကတော့ကျွန်တော်တို့ဒီတကယ် project လုပ်တဲ့အချိန်ကြာမှပဲဒါလေးတွေဆက်သွားမယ်အခုလောလောဆယ်ကကျွန်တော်တို့က image ကိုထုတ်ချင်တာဖြစ်တဲ့အတွက်အသေးစိတ်ကိုကျွန်တော်မပြောတော့ဘူးအဲ့တော့ camera မှာလည်းကျွန်တော်တို့ camera ရဲ့ detail တွေရှိတယ်เนาะအဲ့တော့ camera ကိုလည်းကျွန်တော် focus တွေချိန်တာဒီထဲမှာရှိတယ်เนาะအဲ့တော့ runner ချတာဒါကတော့ path tracing သုံးမယ်ဆိုရင်သုံးမဲ့ runner ချတာဒီအသေးစိတ်တွေကတော့ကျွန်တော်တို့တကယ် project လုပ်မှာပဲကျွန်တော်တို့ကြည့်မယ်เนาะဒီထဲမှာသူ့ရဲ့ဒီ effect တွေချိန်တာတွေ contrast တွေချိန်တာတွေရှိသေးတယ်เนาะအဲ့တော့အခုကတော့ကျွန်တော်တို့ဒီ export လုပ်မဲ့ကောင်ကိုပဲကျွန်တော်အလွယ်ကူဆုံးပြောမယ် image ကို create လုပ်မယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ environment နေမယ်ချိန်မယ် camera တွေချိန်မယ်เนาะသူ့ရဲ့ focal length တွေချိန်မယ်ပြီးရင်တော့သူ့ရဲ့ image မှာကျွန်တော်တို့ site တွေ full HD ထုတ်မှာလား 4K ထုတ်မှာလား 8K ထုတ်မှာလားဒီမှာရွေးပေးလို့ရမယ်ပြီးရင်တော့ကျွန်တော်တို့ဒီအောက်မှာဒီ tile rendering ပေါ့နော် tile rendering ကတော့ကျွန်တော်တို့ဒီ rendering ရဲ့အချိန်ကို short ပြီးတော့ပေါ့နော် resolution ကောင်းကောင်းထုတ်ချင်တဲ့အချိန်တွေမှာသုံးလို့ရတယ်အထူးသဖြင့် GPU တွေမကောင်းဘူးကိုယ့်ရဲ့ဆက်က GPU က performance မလိုက်နိုင်ဘူးဆိုရင်ဒီကောင်ကို on ပြီးတော့ export ထုတ်လို့ရတယ်เนาะကျန်တဲ့အသေးစိတ်ကတော့ကျွန်တော်တို့တကယ် project လုံးမှာပဲထုတ်ကြည့်မယ်เนาะအဲ့တော့ကျွန်တော်တို့ကဒီမှာ image တစ်ခုရပြီဆိုတာနဲ့ကျွန်တော်တို့ဒီမှာပြန်ပြီးတော့ rename ပေးချင်တယ်ဆိုရင် rename ဆိုပြီးပေးလိုက်လို့ရတယ် M1 ဆိုပြီးပေးလိုက်လို့ရတယ်เนาะ delete လုပ်လိုက်လို့ရတယ် duplicate ထပ်ပွားလို့ရတယ်เนาะအဲ့တော့ဒါကတော့ image creation မှာအဲ့တော့ကျွန်တော်တို့ export ထုတ်မယ်ဆိုရင်တော့ကျွန်တော် export ဆိုတဲ့ function လေးရှိမယ်เนาะအဲ့ဒီမှာကျွန်တော်တို့ဘယ်ဟာကို export ထုတ်ချင်တာလဲရွေးရမယ်အဲ့တော့ကျွန်တော်တို့က image ကိုထုတ်ချင်တာဖြစ်တဲ့အတွက်ဒီ image မှာเนาะ plus sign လေးကိုနှိပ်မယ် plus sign လေးနှိပ်ပြီးရင်ကျွန်တော်တို့ကဒီမှာ path tracer ပါတဲ့ကောင်ကိုထုတ်မှာလားအခုမြင်နေရတဲ့ real time ကိုထုတ်မှာလားအဲ့တော့ကျွန်တော်တို့က real time ကိုပဲထုတ်မှာဖြစ်တဲ့အတွက် real time ကိုရွေးလို့ရတယ် real time မှာဓာတ်ပုံတစ်ပုံရှိတယ်အဲ့တော့ဓာတ်ပုံတစ်ပုံထပ်ပို့ပြီးတော့ကျွန်တော်တို့ export ထုတ်လို့ရတယ်အကယ်၍ကျွန်တော်တို့မှာနောက်ထပ်တစ်ပုံရှိသေးတယ်ဆိုရင်เนาะဒီနေရာမှာကျွန်တော်တို့ export ထုတ်တဲ့ function မှာเนาะကျွန်တော်တို့ export ထုတ်တဲ့ function မှာကျွန်တော်တို့ဒီအပေါ်မှာကျွန်တော်တို့မြင်နေရတယ်ပေါ့နော်အဲ့တော့အပေါ်ဆုံးမှာကျွန်တော်တို့ image ဆိုတဲ့နေရာမှာเนาะ image ဆိုတဲ့နေရာမှာကျွန်တော်တို့ဒီမှာတပုံနဲ့ပို့ပြီးတော့ထုတ်လို့ရမယ်ဒါဆိုနှစ်ပုံထွက်သွားမှာပေါ့နော်အဲ့တော့ကျွန်တော်တို့တပုံပဲရွေးမယ်เนาะပြီးရင်တော့ကျွန်တော်တို့ PNG ထုတ်မှာလား JPEG ထုတ်မှာလား EXR format ထုတ်မှာလားเนาะ motion blur တွေထည့်ချင်မလားဒါတွေကတော့ကျွန်တော်တို့ animation သုံးတဲ့အချိန်မှာ motion blur တွေသုံးတာမျိုးပေါ့နော်အဲ့တော့ channel တွေကတော့ refinement တွေเนาะ lighting တွေကိုထပ်ပြီးတော့ maximum quality နဲ့ထုတ်ချင်တာလားเนาะအဲ့တော့ maximum quality နဲ့ထုတ်ရင် export ထုတ်တဲ့အချိန်ကြာမယ် quality ကောင်းကောင်းရမယ်เนาะသူ့ရဲ့ဒီ refinement quality တွေကိုပိတ်ထားမှာလား low လား medium လားเนาะဒါကတော့ဒီကျွန်တော်တို့ reflection effect တွေကောင်းကောင်းသုံးချင်တယ်ထုတ်ချင်တယ်ဆို high လောက်နဲ့ထုတ်တာမျိုးတွေပေါ့နော်ဒီမှာလာပြီးတော့ကျွန်တော်တို့ချိန်လို့ရတယ်เนาะလောလောဆယ်ကျွန်တော်ပိတ်ထားလိုက်မယ်ဒါကတော့ cloud ပေါ်တင်တဲ့ဟာမျိုးတွေပေါ့နော်အဲ့တော့ဒါတွေကတော့နောက်မှသွားမယ်ဒါဆိုကျွန်တော်တို့က stat export လို့နှိပ်လိုက်တာ ਨੇ ဒီ image လေးက export ထွက်သွားမယ်ဒီ image ထွက်သွားမှာเนาะဒါဆိုရင်ဘယ်မှာသိမ်းချင်တာလဲเนาะသိမ်းချင်တဲ့စီမှာကျွန်တော်တို့သွားပြီးတော့အဲ့တော့ကျွန်တော် desktop မှာပဲသိမ်းမယ်ဆိုရင် desktop ကိုပဲရွေးလိုက်ရုံပဲဒါဆိုစပြီးတော့ export ထုတ်နေပြီဒါကဒီ image ဘယ်လို create လုပ်တဲ့ image ဘယ်လို export ထုတ်တဲ့ဆိုတဲ့အပိုင်းလေးဖြစ်ပါတယ်